အားလုံးပဲမင်္ဂလာပါခင်ဗျာ Audio Box Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူကိုဆက်ဟံပဲဖြစ်ပါတယ်ခုတစ်ခါတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့ထောင်မူကြီးပြင်ဝင်ရေးသားထားတဲ့မိုက်ကြွေးမိုက်ပြေးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခုလိုတင်ဆက်ခင်ပါကျွန်တော်တို့ရဲ့ Channel လေးကို Subscribe မလုပ်ရသေးရင် Subscribe လုပ်ထားပေးခဲ့ပြီးတစ်တင်တိုင်းသိရှိရအောင် Notification ကောင်းကောင်းလေးကိုလည်းနှိပ်ထားပေးခဲ့ဖို့မေတ္တာရက်ခံပါတယ်ခင်ဗျာကျွန်တော်အဖူဦးရွှေမွန်းသည်မြမဆေးဆရာကြီးတူဦးဖြစ်ပြီးအထူးသဖြင့်မွေစိတ်အမျိုးမျိုးကိုနိုင်ပါသည်တောက်ကြသားဖြစ်တော်လဲစကားနည်းသူဖြစ်၍ငါးပါးတီလာမြဲပြီးခြေလေးချောင်းသားများအားတသက်လုံးရှောင်ကျင်ပါသည်စိတ္တနာဆရာဖြစ်၍လဲယောဂကုရာတွင်ဖူးခါမပြောဘဲရောသလောက်သာယူလေးရှိပြီးဈေးဘူဝါကမတတ်နိုင်သူများကိုလဲစိတ္တနာဖြင့်အခမဲ့ဈေးကုတာပေးပါသည်အဖိုးနှင့်အဖွားမှာဘိုးစဉ်ပေါင်ဆက်အမွေရရှိခဲ့သဖြင့်အတွင်းပစ္စည်းများအပြင်လေဧကတရားကျော်နှင့်ဓဏိကျံများစွာကိုလည်းပိုင်ဆိုင်ပါသည်မဒရွာတွင်နေထိုင်ပြီးငမိုးရိပ်ချောင်းဤတွင်လေးပင်နှစ်ထပ်အိမ်ကြီးဆောက်လုပ်ထားကအိမ်ရှိကနေပြင်အောက်တွင်ဓဏိတို့သမား40ခန်းရှိပါသည်အထံသမား5ဦးသာယောက်ျားများဖြစ်ကြပြီးကျန်ဓဏိထိုးသမားများမှမိမသားများဖြစ်ကြပါသည်တချင်းဆိုသူအတင်းပြောသူတို့နှင့်ဆွေညာလျက်ရှိပြီးလူသမားများအားနေ့စဉ်ပင်ချက်ပြုတ်ကျွင်းပြီးသဖြင့်အဘိုးတို့အိမ်ကြီးမှလူအင်ကြီးနေမင်းတူနေပါတော့သည်အဘိုးသည်အိမ်မှာပဲနေနေခကြီးပဲသွားပန်းနှုတ်ရောင်အုပ်ပေါင်းလေကရုံးအင်ကြီးလက်ရှိဖြူပေါ်တွင်ရွှေဖလားရောင်ပိုးပြော့တိုက်ပုံအင်ကြီးဝတ်ဆင်ပြီးရွှေတောင်ပိုးရွဲကွက်တုံးပစိုးတူတူကိုအမြဲတမ်းတည့်ရစွာဝတ်ဆင်လေးရှိပါသည်အသားဖြူဖြူဥပတိရုပ်ကောင်းကောင်းအရက်ထောင်ထောင်မောင်းမောင်းဖြစ်၍လဲတမားကုံနှင့်ညီပြီးကြက်တည်ရှိလာပါသည်အဘွားအမီမှာဒေါ်ပုတို့ဖြစ်ပြီးကြာသာပရိသမီးဖြစ်ပါသည်နမင်းနဲ့မလိုက်အောင်အရရှိပါသည်ရှန်သားရင်မုံအင်ကြီးလက်ရှိအဖြူနဲ့တရက်ထဲပွင့်ရိုက်တမိန်တို့ကိုဝတ်ဆင်ကသပင်ဘီကျော်ပတ်ထုံထားပြီးတစ်ဆယ်သားခန့်ရှိရွှေဘီကြီးတဝင်းဝင်းကိုလည်းစိုက်ထားပါသည်သည်နားတွင်ပလဲနကက်ကြီးပန်ဆင်၍လယ်တွင်ဒေါင်းပရက်ရွှေဆွေချိုးတုတ်တုတ်ကြီးကိုဆွဲထားပြီးလက်ကောက်ဝန်းနှစ်ဖက်တွင်လည်းကြားကောင်းလက်ကောက်ကြီးတရံစီဆင်မြန်းထားပါသည်သည်လက်ဝဲလက်တကြွေတွင်တော့အရေးကောင်းသည့်မြာကြီးအားစိန်ကိုလုံးစီချဲ၍ဝတ်ဆင်ထားရာလူပုံအလဲတွင်လက်ညှိုးတထိုးထိုးဖြင့်ခိုင်းစီနေသောအဘွားအားရွှေရောင်မြရောင်ဆင်းရောင်တဝင်းဝင်းဖြင့်အဝေးကပင်မြင်နိုင်ပါသည်တထောင်ခန့်ရှိကိုတိုင်လိတ်သောတနက်ဖက်ဆလိကြီးမိတီရဲကိုထိုင်ခွာလိုက်မတက်ရရွေ့ဩဇာပေးခိုင်းစီလိုက်လုံနေခဲ့သောလွန်ခဲ့သောနှစ်ပေါင်းများစွာကအဘွားဤပုံရိပ်ကိုလွမ်းဆို့တတ်တာစွာမြင်ရောင်မိပါသည်မွန်လွယ်ပြီးစနေခြင်းအချိန်အဘွားကတော့ထုံးစံအတိုင်းစကားဖောင်ဖွဲ၍ပြောဆိုနေပါသည်ဓဏီထိုးသမားများမှအတန်တိတ်နေပြီးအဖွားပြောစကားနားထောင်နေဟန်ရှိပါသည်အမှန်တော့မဟုတ်ပါနေ့လေစာထမင်းစားပြီးခါစားဖြစ်၍ထမင်းလုံးစီရင်ငိုင်မြည်နေကြခြင်းသာဖြစ်ပါသည်ထိုချိန်၌ပင်အိမ်နောက်ဖက်ငမိုးရိပ်ချောင်းတွင်မှအုံဟုသောပောက်ကွဲတံကြီးကြားရပြီးနောက်မရှိမနှောင့်ပင်အဖိုးနှင့်အဖွားတို့၏အငယ်ဆုံးသားပုံကြီးဤတငယ်ချင်းကြွယ်ကြီးတယောက်အပြေးရောက်၍လာပါသည်ဖွားဖွားအဖိုးရှိလားပုံကြီးငါးဘုံခွဲတာမပေါက်လို့သွားကင်ကြီးတော့မှလက်ထဲမှာပေါက်သွားတယ်ဟဲငါသားလေးတည်ပါပြီဟုဆိုကအဖွားမှာသတိမိမျောသွားပါတော့သည်ဧကန်းတွင်ထိုင်၍ဖလားစုံကွန်းအကြီးရှေ့ချပြီးကွန်းတမျိုးမျိုးဝါနေသောအဖိုးမှာအိမ်ပေါ်ထက်တက်၍ဈေးအိတ်သွားယူနေစင်မှာပင်ပုံကြီးအား၎င်း၏တငယ်ချင်းများကတွေးတန်ရင်းရင်းဖြင့်ထမ်းပိုး၍လာကြပါသည်သို့သောပုံကြီးမှာသတိတော့မလစ်သေးပါအဖိုးမှာအိမ်ပေါ်ထက်မှဈေးအိတ်ယူ၍ဆင်းလာပြီးဈေးဆိုချိန်ပေါင်းရင်ပုံကြီး၏ဒဏ်ရာများအားရေးစင်စင်ဆေး၍သွေးတိတ်စေးများလင်းကြံပေးပြီးနောက်နှလုံးငြိမ်စေးတိုက်ကြွေးပါသည်။ဓာယာနေထားမှာညာလက်ညိုးနှင့်လက်မပြတ်ထွက်သွားပြီးရှင်ဘက်တွင်လည်းအသားများဆုပ်ပြတ်နေရဲနေပါသည်။ဒုတိယကဘာဆစ်လက်ကြံဘုံဟောင်းများအားငမိုးရိပ်ချောင်းတွင်မှရရှိသဖြင့်ရန်ထုတ်ကနုစီဘူးအတွင်း၌ထည့်သွင်း၍စနက်တန်တန်မီးရှို့ပြီးရေစက်၌ငါးဘုံခွဲခြင်းဖြစ်ပါသည်။ငါးများမှာဘုံတန်ကြောင့်နှုံခွဲပြီးရေပေါ်ပေါ်လာစဉ်ဖမ်းဆီးကြခြင်းဖြစ်သည်။အဖိုးမှာမရှိတင်ခဲ့ဖြစ်လျက်ဒေါသကိုထင်းရင်မင်းတို့ကွာလုရကြပါပြီပတ်စံရှိနေတာပဲတိုက်တဲ့ငါဝယ်စားလို့ရရသားနဲ့သူများအသက်ကိုတတ်တဲ့အလုပ်ကိုပဲဝါသနာပါကြတယ်ကဲအခုဘယ်နဲ့ရှိသမတည်ကောင်းမပြောက်ကောင်းအတွင်းတန်ရာမရပြီလို့သာတော်တော်တယ်နှစ်စင်နှစ်တိုင်းလဲဒီဘုံဟောင်းတွေကြောင့်တေချကြေချတက်ကြကျူးကြနဲ့မြင်နေတဲ့ဟာကိုမမှတ်ကြဘူးငါကွာမပြောလိုက်ချင်ဘူးမှတ်ပလားကွာဟမ်ဟုတ်ကဲ့ပါပါတာနောက်မလုပ်တော့ပါဘူးဟဲ့ဟဲ့ဥရုဘနဲ့နေသေးလဲအိမ်မော်ခေါ်ခဲ့တဲ့နှာနဲ့ရအောင်
အဖိုးမှာသားသောကနေသည်ဖြင့်ယခုမှဇနီးဖြစ်သူအားသတိရဟန်တူပါသည်အမေသတိရနေပါပြီဒါပေမဲ့ငိုနေတယ်မြခင်လေးမြရင်တို့ညီမပြိုင်သူပြောဆိုကြပြီးနောက်မိခင်ကြီးအားအဖိုးအနီးသို့တွဲ၍ခေါ်လာသည်ကဲဒီရှူသေးကိုရှူဒီဆေးကိုလိမ့်ပြီးသမီးကြီးမြခင်ကစကြောဆွဲပေးလိုက်ဟိုကောင်မုံကြီးတပတ်တိတိအိမ်မော်ကအိမ်အောင်မဆင်းရဘူးကိုကုံပြောမယ်ကွာချေးသေးသွားတာကအစအိမ်ပေါ်မှာအိုးနေသွားအပေါင်းသူနေနဲ့အဆက်ဖြတ်ကြလာဟုတ်ကဲ့ပါဗျတားရေတောက်ချင်ရင်ရောမရှိနဲ့မင်းနာနာအောင်မှမပြောက်သေးဘူးလိုအပ်ရင်မင်းမတွေတိုက်ပေးလိမ့်မယ်အဖိုးမှာစိတ်ဆိုးပြေဟန်မရှိသေးပါဒဏ်ရာရထားသောတားကိုလိုလိုက်တော်မိခင်အားခက်ဆင်းဆင်းကြည့်ပြီးဥလိုမင်းတားကိုကြက်ကြက်လိုလိုက်နောက်ဓာတ်ထက်ဆိုးတဲ့အဖြစ်မျိုးကြုံလင်အောင်မယ်ဟိုကောင်မင်းတပတ်လောက်အောင်းမွေးထားလိုက်အောင်ဒါတွေပြောက်မှငါနဲ့တွေ့မယ်အဖိုးမှာဇနီးနှင့်တားအားပြောဆိုကြိမ်မောင်းပြီးနောက်အိမ်ပေါ်ဓာတ်တို့တက်ယူသွားပါတော့သည်ထိုကမှနှုတ်ပိတ်၍မျက်ရည်ကျနေသောအဖွားမှာတားဖြစ်သူမုံကြီးအားဖက်၍ငိုပါတော့သည်မိုက်လုံးကြည့်တဲ့ငါသားရဲ့မတည်ကောင်းမပြောက်ကောင်းကွယ်နောက်ဒီလိုလိုမျိုးတွေမလုပ်ပါနဲ့တော့ငါသားရဲ့နော်ဟုတ်ကဲ့ပါမေတားတော့မလုပ်တော့ပါဘူးအဖွားကိုလည်းပြောပြပါဦးတားတစ်ဖက်ကြလို့ဒဏ်ရာတွေပြောက်ရင်ရိုက်ခံရအောင်ပါအဖွားရရင်အမေသိတဲ့အတိုင်းပဲကြွေးရိုက်နှောင်းရိုက်တာအေးပါကွယ်မင်းဘာမရိုက်စေရပါဘူးအမေပြောပေးပါမယ်ဒါကလည်းခွေးမိခောက်ကြီးတော့ဆုတလို့နားမမထောင်ပဲမိဘပြောစကားကိုနားထောင်ရတယ်ဒါရဲ့မင်းဘာကမင်းကိုချစ်လို့ဆုံးမတာအမေကဒါကိုချစ်လို့လို့လိုလိုက်တာမိုက်ပါနဲ့တော့ဒါရဲ့ကြော်မကောင်းကြာမကောင်းဒါလိမ်မပါဘူးအမေရဲ့နောင်တမျိုးမလုပ်တော့ပါဘူးဒါဂရီပေးပါတယ်အေးအေးကောင်းပါပြီကွယ်ဒါလေးအိပ်ရာပေါ်မှာနားယူရတော့သမီးတို့ရင်ညော်လို့ရင်အိမ်ပေါ်မှာမလုပ်နဲ့ချောင်းကန်းပေးမှသွားလုံတော့တားအနာအညော်မိရင်နမ်းမန်းလိုက်မှစိုးရတယ်ဖွားမှာတမိများအားမှားမဲ့တာမှားတော့လေပို၍စိတ်ချရစီရင်ငါးများအားကြောချက်မစားတော့ပဲအင်ရှင်ရောလူသမားများအတွက်ပါရေလုံပြုတ်ဟင်းနဲ့သာကျွေးပါတော့သည်လူသမားများမှာနောက်ွယ်တွင်ညင်ညူကြတော့လေအဖိုးမှာတမင်းဟင်းနဲ့ပတ်သက်၍လုံးဝချေးများခြင်းမရှိပါရင်ကုန်နှုတ်ပိတ်၍သာစားသုံးရှာပါသည်အဖိုး၏တာသမီးအပေါ်အချင်းနှင့်အဖွားဤတသမီးဘောအချစ်တို့မှာမတူပဲမူကွဲယူနေပါတော့သည်တပတ်ပြည်ပါပြီအဖိုးဤစေးစွမ်းကြောင့်မုံကြီးဤဒံရများလဲပျောက်ကင်းနေပါပြီမုံကြီးဤပေါင်းတဲများလဲပြူတိပြူတိနဲ့အိမ်ရှိတွင်လာရစ်ရွေနေကြပါပြီအဖွားဘာပြောထားသည်မသိပါအဖိုးမှာမုံကြီးအားတပတ်ပြည့်၍ရိုက်နှက်ဖို့ဝေးစွာနေ့စဉ်ညစဉ်ကိုယ်တိုင်စေးထည့်ပေးပြီးမျက်စိအောက်မှအပြောင်းမခံပါရခင်လိုစေးထွက်ကူခြင်းစေးဝါရှာဖွေရန်ကြီးထွက်ခြင်းလည်းအလင်းမရှိပါဖျားရှိကူပရိစိတ်ချင်းမှုန်ကြီးအတွက်ရရချေချင်းစေကုပေးခြင်းအမှုတို့ကိုသာပြုနေပါတော့သည်မှုန်ကြီးမင်းဒီနေ့ကစပြီးကျဆွပြုတ်ငါဆွပြုတ်ကြီးပဲတောက်မနေနဲ့တော့အနာကျက်ပြီဆိုတော့ထမင်းဟင်းစားလို့ရပြီအတီးအရွယ်များများစားပြီးရည်များများတောက်ပြီးဝမ်းမချုပ်စေနဲ့အိမ်နောက်ဖက်ဆင်းပြီးချောင်းထက်မှာလမ်းလျှောက်ရင်းလေကောင်းလေသန်ရှူပြီးကြာလာငါသားဟုတ်ကဲ့ပါအဖမပြောဆိုဆိုပင်မုံကြီးမှာအိမ်မော်ကဆင်းသည်နှင့်အိမ်နောက်ဖက်ငမိုးရီချောင်းဆက်ကုတ်ကူပင်ကြီးအောက်တွင်ဆောင်ဆိုင်နေကြသောအပေါင်းအသင်းများနှင့်ဆုံတွေ့ပြီးအိမ်အနီးမှတချို့တည်းလစ်ပြေးပါတော့သည်မုံကြီးအကြောင်းအဖိုးကောင်းကောင်းသိပါသည်မတိကျိုးကျုံပြုနေခြင်းသာဖြစ်ပါသည်အဖိုးမှာလက္ခဏာနှင့်ဗေဒင်ပညာနက္ခတ်ပညာရများကိုကောင်းစွာနှံ့ဆက်ကျွမ်းကျင်သူဖြစ်ပါသည်ဒုအမသာတုံးပါသည်အ धिक ဈေးကူသည့်လူကိုသာဦးစားပေး၍လူကိုင်းသည်အဖိုးသည်ကဲကန်းထောင်း၌ဆိလိကြီးဖွာကတားဖာနှူးဤအချိန်နေအားစောင့်ကြည့်ကဲခတ်နေသည့်ဇနီးဖြစ်သူအားပုလို့ရင်မင်းသားကိုတော့ငါလက်လျှော့လိုက်ပြီဒီနေ့ကစပြီးသူ့တဘောကြနေပါစေတော့ငါရိုက်လဲမရိုက်တော့ဘူးဆူလဲမဆူတော့ဘူးကိုသားပဲရှင်မလိမ့်မာရင်ဆုံးမရမှာပေါ့မဆုံးမတော့ဘူးဟေပြောမထွက်တဲ့စကားပြောရတော့မယ်မင်းစိတ်ခက်ခိုင်ထားပြီးတော့တားကိုဆေးကုနေတော့ငါသူ့လက္ခဏာကိုအမှတ်ပြန်ကြည့်မိတယ်မင်းသားအသက်လမ်းကြောင်းကတူလုံးနဲ့အပြင်ပြက်နေသေးတယ်။အခုအသက်20တည်းဝင်လာပြီဆိုတော့အစိုးရရာဆုံးအချိန်ရောက်နေပြီလို့တွက်လို့ရတယ်။ငါရေရရာမျိုးမျိုးချီပြီးပြီ။လက္ခဏာကပြောင်းလဲမလာဘူး။အမလေးကိုရွှေမွန်းရဲ့ရှင်တတ်တဲ့ပညာတွေနဲ့အစွမ်းကုန်ကျူးသွားပါအောင်။ကျမသားလေးအသက်ရှည်မယ်ဆိုရင်ကျမတို့ချမ်းသာသမျှကိုရင်ကိုမစီတော့လှူဆန်းပါအောင်။ဒီမဲအမေကြီးကံကံဤအကျိုးပေးဆိုတာငွေနဲ့ဝယ်လို့ရတာမဟုတ်ဘူး။လူဖြစ်လာရတာနဲ့အနိစ္စဒုက္ခအနတ္တတရားတွေကိုရှောင်လွှဲလို့ရတာမဟုတ်ဘူးလူဖြစ်လာရင်အ
နေနဲ့အမြန်တီးကြမှာပဲတရားနဲ့ဖြီးပြီးတော့ပူလို့ရေအဖိုးမှာအဖွားအားတရားပြပြောဆိုပြီးအိမ်ပေါ်တဲ့ဘုရားကန်းသို့တက်သွားပါတော့သည်အဖွားမှာတော့ဗဒာမြေလူဖြစ်လျက်ထုံးစံအတိုင်းတက်ပြီးသတိလက်သွားပါတော့သည်သမီးဖြစ်သူမြခင်နဲ့မြရင်တို့မှာအဖိုးပေးထားသောဆေးဖြင့်အဖွားအားနှာနက်၍ပြုစုကြရပြန်ပါသည်နေ့လေထမင်းစားချိန်တွင်ပုံကြီးပြန်လဲရောက်ရှိလာပါသည်အမတို့၏အဘကထမင်းစားလို့ရပြီတဲ့ဘာဟင်းတွေချက်ထားလဲစားပြီဗျာထမင်းဝဲပြင်ပေးပါအေးအေးမောင်လေးပြင်ပေးမယ်ချက်သားစီပြန်ဟင်းလင်ငခုကျော်နဲ့ငရန့်ချင်ချင်ဟင်းချက်ထားတယ်ရေမချိုးရတာတပတ်ရှိပြီဆိုတော့ရေချိုးလိုက်ပါအောင်ကွယ်အမတို့အသင့်ပြင်ဆင်ထားပါမယ်ပုံကြီးမှာအေးဆေးတည်ငြိမ်စွာပင်ရေမိုးချိုးဝတ်စားလဲပြီးထမင်းစားပါတော့သည်ပြီးနောက်အပေါ်ထက်တက်၍တမေးအိပ်ပါသည်အိမ်သားများအားလုံးကတော့နှောက်ရှက်မပေးကြပါသို့တော့မျက်စိထောက်ထောက်၍ကြည်နေကြပါသည်ညနေဆောင်အချိန်တွင်အိမ်နောက်ဖက်ငမိုးရိပ်ချောင်းကန်းဆက်မှလက်ခောက်မှုတ်တန်တစ်ချက်ကြားရပြီးနောက်မုံကြီးအိယာမထလာကအပေါ်အလေးသွားသလိုလိုနှင့်အိမ်နောက်ဖက်အိမ်သားတို့ဆင်းပြီးနောက်ပျောက်သွားပြန်ပါသည်အိမ်သားများကတော့ဆေးကုသနေသည့်တစ်ပတ်အတွင်းအိမ်ပေါ်မှအိမ်အောက်မစင်းရသောမုံကြီးအတိုးချလဲပတ်သည်ဟုသာထင်ကြပါသည်သို့သောအိမ်သားများထင်သလိုမဟုတ်ပါဤတစ်ခါမုံကြီး၏လုံရမှာတစ်မျိုးဖြစ်ပါသည်၎င်းတုံးဖြုံ၍ကုန်သွားသောငွေများအားပြန်ရှာပြီးမိဘကျေးဇူးဆက်ရံလာတော့မသိပါကျွဲကြီးကျွဲလေးတို့ညီကိုဆက်သွဲဖြင့်ရွာအနောက်ဘက်တင်းချိုင်းစရက်တွင်ရောက်နေသောတိုက်စရာတူဦးနှင့်တိုင်ပင်ကရွာဦးဖုံးကြီးကျောင်းအနီးရှိပြည့်စင်ကန်တိုက်အားတူးဖော်ရန်ကြံစည်နေခြင်းသာဖြစ်ပါသည်ပြည့်စင်ကန်မှာစင်ဖုံမဒစစ်ပင်ကျေးရွာများအတွေ့တစ်နှစ်ပတ်လုံးတောက်တုံးရေပေးနေသောရေကန်ကြီးဖြစ်ပါသည်တမိုင်ပက်လေကန်ကျေးဝန်း၍ကံပက်လေပေါင်မော်တွင်မြမကုတ်ကူနှင့်မကြီးပင်ကြီးများပေါရောက်နေပြီးနှစ်ပေါင်းရာချီနေသောတက်ရင်ပင်ကြီးများဖြစ်ကြပါသည်ငမိုးရိပ်ချောင်းနှင့်တမိုင်ကန်ဝေးကွာတော်လဲမိုးကာလကံရေရှမ်းခြင်းတွင်ရေပူများချောင်းတွင်စီစဉ်သောမြောင်းရိုးတစ်ခုလည်းရှိပါသည်မြောင်းနှင့်ကံပေါင်းအထီးတွင်ဖျားတစုရှိပြီးခြုံတွင်များဖုံးလွှမ်း၍မွေပေါ်သောနေရာဖြစ်ပါသည်သို့သောထူးဆန်းသည်မှာမွေဆိုးများသည်၎င်းဖျားပြက်ကုန်းနေရာမှလွဲ၍ကံ၏အခြားနေရာများသို့သွားရောက်ခြင်းမရှိကြပေ။ယခုကဲ့သို့မိုးဥကာလရေကြီးပြီးကံရေရှမ်းလာသည်နှင့်မြောင်းအတွင်းရေများစီးဝင်လာကကံရင်းယူမြောင်းအစတွင်ချွေအိုးနှခမ်းကြီးများပေါ်လာလေးရှိပါသည်။ရာဝင်အိုးနှခမ်းအဝန်းဝိုင်းကရှိပြီးချွေသားအတိဖြစ်ပါသည်။ခြေစဉ်ကံအနည်းရှိခြေရွာများမှရွာသူရွာသားတိုင်းမြင်မှုကြတော်လဲဖျားတိုက်ဟုအမည်ရှိသည်ဖြင့်ပြင်မာကြခြင်းမရှိပါ။ခြေစဉ်ကံကျောင်းဆရာတော်ကလည်းအထူးကြက်မှတ်တားမြစ်ထားသောနေရာလေးဖြစ်ပါသည်။မိုးကုံတော့တင်းနှုံများပို့ပြီးဖြေအိုးနှခမ်းကြီးများပျောက်ွယ်သွားလေရှိပါသည်မုံကြီးတို့အကြံမှာကြီးကျယ်ပါသည်ရေးစင်ကံကြောင်းကျောင်းသားဟောင်းများဖြစ်၍လဲဆရာတော်နှင့်ရင်းနှီးနေပြီးဆရာတော်၏အနေထိုင်ကိုလည်းသိရှိကြပါသည်သို့သောယခုလူဝါရင်းကာလတွင်ဆရာတော်သည်အရေးပေါ်ကိစ္စမရှိဘဲခရီးသွားခြင်းမရှိသဖြင့်မုံကြီးတို့လူတိုင်းအကြံထုတ်၍အခြေအနေကိုစောင့်ကြည့်နေကြသည်သို့သောလူမိုက်ကံကောင်းပြောရမည်လားမသိတော့ပါဆရာတော်ဘုရားကြီးဤမေတော်ကြီးသင်္ကန်းကျွန်းကြီးကျေးရွာတွင်လူကြီးယောဂါဖြင့်ကွယ်လွန်ကြောင်းအကြောင်းကြားလာသည်။ဘာရင်းကြီးဆရာတော်ဘုရားခရီးသွားရန်အချိန်ဤဖြစ်ပေါ်လာပါတော့သည်။မေတော်ဇာပနာဖြစ်၍လဲဆရာတော်အနေဖြင့်တပတ်ခန့်ကြာမြင့်စွာသတင်းသုံးပြီးစီမံဆောင်ရွက်ရမည်ဖြစ်ပါသည်။ထိုနေ့ကမုံကြီးသည်ဆရာတော်ဘုရားအားလိုက်ပို့ရန်အိမ်သို့အကြောင်းပြခွင့်တောင်းပါသည်။ရွာဦးကျောင်းဆရာတော်ကိစ္စဖြစ်၍အိမ်ကအခွင့်ပြုရာမုံကြီးကျွဲကြီးကျွဲလေးတို့အုပ်စုလဲစီစဉ်ကြပါသည်စီစဉ်ပုံမှာမုံကြီးဤအိမ်မှလဲနေနွားကိုယူပြီးရေစီတိုက်သောလဲသမားအဖိုးကြီးအားရင်နှလုံးပေး၍မောင်းခိုင်းပြီးဆရာတော်ဘုရားအားတောင်းသားလေးနှစ်ဦးနှင့်အတူလဲပေါ်တင်၍တင်ကန်းကျွန်းကြီးကျေးရွာသို့ပို့ဆောင်ပေးလိုက်ခြင်းဖြစ်ပါသည်ဆရာတော်ဘုရားအားနောက်ဆက်တွဲလျှောက်ထားလိုက်ပါသည်ဆရာတော်ဘုရားအလင်ကြွနေမှာတပည့်တော်တို့ရဲရွာလူကြီးတွေနဲ့အတူနောက်လဲများနဲ့လိုက်ခဲ့ပါမယ်ဘုရားအေးအေးကောင်းပါပြီတကားမုံကြီးဆရာတော်ဘုရားမရှိသေးနောက်တွင်မုံကြီးတို့လူစုလုပ်ငန်းစားပါပြီတင်းချိုင်းစရက်တွင်တိုက်ဆရာဖြစ်သူအသင့်စီစဉ်ထားသောအုံပွဲငပြောပွဲဖျောင်းတိုင်တို့ကိုယူဆောင်ကပြည်စဉ်ကံပေါင်းယူဘုရားပြည့်အနီးတွင်ပွဲပြင်ဆင်၍တိုက်တူးရန်လုပ်ငန်းစတင်မှာတော့သည်တိုက်ဆရာကစီးချ၍အစီမံများပြုလုပ်ပြီးနောက်ရူးမြောင်းအတွင်းသို့ဆင်းကြပြီးချွေအိုးနှခမ်းများပေါ်နေသောနေရာများအားတရင်ကိုစီဖြင့်တူးကြပါတော့သည်မုံကြီးမှာဖျက်လန်းသမားဖြစ်၍ရွှေဦးကြီးကိုလုံးလိုက်ဖော်ယူမိအစား
မီးပေါ်တွင်ပေါ်နေသောဦးနှကန်အားဖက်ယူလျင်မြန်မြန်ရရှိမီးဟုယူဆသည့်အတိုင်းတရွင်းများဖြင့်ရိုက်ယူဖဲလိုက်ရာခွက်ဟုသောအတန်ကြားရပြီးနောက်ဦးနှကန်ပဲ့ကအစိတ်သားခံရှိရွှေစားတစအားရရှိပါတော့သည်ထိုချိန်၌ပင်လျှက်စည်းဝင်းကနေလက်သွားပြီးမိုးချုံတံများစူညံစွာပေါ်ထွက်လာကတည်တည်မဲမဲမိုးရွာချပါတော့သည်တကနအတွင်း၌ပင်ကံရည်ပြေသွားပြီးနောက်ရေရှမ်း၍မြောင်းယူအတွင်ရေလုံးလိုက်စည်းဝင်ရာတိုက်တူးနေကြသောအဖွဲ့မှကစင်ကလျားဖြစ်ကရေစည်းနှင့်မျောပါမသွားစေရန်အတွက်အတင်းကူးခတ်၍နေကြပါတော့သည်ရေစည်းနှင့်အတူမွေဟောက်ကြီးတစ်ကောင်မျောပါလာပြီးနောက်လူအုပ်စုအတွင်းမှမှုံကြီးအားရွေ့၍ပြတ်နေသောလက်မနှင့်လက်ညှိုးကွာအားကိုက်လိုက်ပြီးရေစည်းနှင့်အတူမျောပါသွားပါတော့သည်တိုက်တူးသမားများ၏တောက်လန့်တကြားကဲပါယူပါတစားစားအော်တန်ကြောင့်ရွာနီးချုပ်ဆက်မှလူများကြားကြသဖြင့်အပြေးလာကြည့်ကြရာရေမရှိသောရိုးမြောင်းအခြေသေးပြင်ပေါ်တွင်မြေပြင်အားရေထင်၍ကူးခတ်နေကြသောတိုက်တူးသမားများအားတွေ့ရှိကြပြီးကဲတင်နိုင်ခဲ့ပါသည်တိုက်တူးအဖွဲ့သားများမှခြေကုံလက်ပန်းကျ၍တကိုယ်လုံးပုံးပဲ့ဒဏ်ရာရယုံသာဖြစ်တော်လဲမှုံကြီးမှာတော့မွေကိုက်သောဒဏ်ရာကြောင့်တတိမိမျော၍နေပါသည်မှုံကြီးဖဲ့ယူရရှိသည့်ရွှေစားလဲဘယ်စီရောက်သွားသည်မသိပါခြေဦးနှခမ်းများလဲတဲဖုံ၍ပြန်လဲပြောက်ွယ်သွားပြီးဖြစ်ပါသည်အဘူးဤငွေစိတ်ဖြည့်သေးအားကိုဖြင့်မှုံကြီးအားကြွေးကြီးကြွေးလေးတို့ညီကိုထမ်းခေါ်လာကြပါသည်အိမ်ဝရောက်လျင်ပင်အဘိုးရေအဘိုးမှုံကြီးပိုးထီလို့ကဲပါအောင်အဘိုးရေအဘိုးမှာဖျားဝှက်ပြုတ်နေခြင်းကိုရက်တန့်၍ငွေစိတ်ဖြည့်သေးများကိုယူဆောင်လာကအောက်ထပ်သို့ဆင်းလာပါသည်မှုံကြီးမှာငွေစိတ်တက်၍သတိမိနေတော်လဲမတည်သေးပါအဘိုး၏အကောင်းဆုံးငွေစိတ်ဖြည့်သေးများနှင့်အစွမ်းကုန်ကူတာတော်လဲမှုံကြီးသတိပြန်လဲမလာတော့ပါညနေနေဝေချိန်တွင်ဆုံးပါသွားပါတော့သည်ယခင်ကငွေကြိုက်လူနာမှန်သမျှအဖိုးနှင်းတွေ့လျင်ဆုံးပါသည်ဟုမရှိခဲ့ဘူးပါယခုတားချင်းကြကမှဆေးမတူတော့သည်မှာထူးဆန်း၍နေပါတော့သည်အဖွားမှာတားဖြစ်သူ၏တည်င်းစိုးအားကြားလျင်ကြားချင်းထုံးစံအတိုင်းသတိလက်သွားပါသည်အတန်ကြာမှပြန်လည်သတိရလာသောညာစကားနှဲသွားပြီးစိတ်လဲမမှန်တော့ပါတငုံကိုတရရဖြစ်၍သာနေပါတော့သည်အဖိုးနေဖြင့်တော့ခံစားချက်မီးများပြင်းထန်သည်မသိပါ၎င်း၏အစွန်းထက်လာသောငွေစိတ်ဖြည့်စည်များနှင့်တခြားယောဂါကုဆေးများအလုံးကိုအိမ်နောက်ဘက်ရှိငမိုးရိပ်ချောင်းတွင်ဆွန့်ပစ်လိုက်ပြီးနောက်တိတပံတတဆုံယဟန်ပေါင်တို့ဝင်ရောက်သွားပါတော့သည်ထောင်မူကြီးသိဝင်အခုတင်ဆက်ပေးခဲ့တာကတော့ထောင်မူကြီးသိဝင်ကြီးသားထားတဲ့ဘိုက်ကျွေးမိုက်ပြဲဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်သူတရားသားဇာပေများကိုနေ့စဉ်အပတ်စဉ်တင်ဆက်ပေးမှာဖြစ်လို့ Audio Box Channel လေးကို Subscribe လုပ်ထားခဲ့ဖို့မိပါနဲ့ခင်ဗျာ audio book လေးတွေနားထောင်ရင်ဘဝအမောတွေပြေပြောက်ပြီးအာရတဲ့အချိန်ကလေးတွေပိုင်ဆိုင်နိုင်ကြပါစေ။